Hello everyone မိုးတွင်းလေးလည်းရောက်လာပြီဆိုတော့မိုးအေးအေးလေးနဲ့အိမ်မှာကွေးနေရင်လည်းမိုးရသည်နဲ့ပတ်သက်တဲ့ vocab လေးတွေကိုလေ့လာကြရအောင်နော် Ready ဆိုရင် let's begin ပထမအဆုံးတစ်လုံးကတော့ရုတ်တရက်မိုးတဲတဲမဲမဲရွာချလိုက်တယ်ဆိုလို့ရှိရင်အဲ့လိုမိုးမျိုးကို downpour အဲ့လိုမဟုတ်ဘဲနဲ့မိုးဖွဲလေးတွေရွာရဲဆိုရင်တော့ drizzle တတိယနောက်တစ်လုံးကတော့တပြိုင်နှစ်ပြိုင်နဲ့ခဏလောက်ပဲရွာရဲမိုးဆိုရင် shower နောက်ထပ်တစ်လုံးကတော့မိုးရာသီမှာအတွေ့များတဲ့မိုးရေအိုင်နေဘွက်အိုင်နေဆိုလို့ရှိရင်ဘယ်လိုခေါ်လဲဆိုတော့ puddle နောက်ထပ်တစ်လုံးကတော့အားလုံးသိပြီးသားစလုံးမှာမိုးရာသီမှာမရှိမဖြစ်အပြင်ထွက်တိုင်းယူသွားတဲ့နဲ့ထီးလေးကိုတော့ umbrella နောက်ထပ်တစ်ခုကတော့ပြင်ထွက်လို့ထီးမပါသွားဘူးဆိုလို့ရှိရင်ပေါ့နော်နောက်ထပ်တစ်ခုယူသွားနိုင်တာကတော့ raincoat နောက်ထပ်တစ်လုံးကတော့မိုးရေတွေကိုမှဆူရွှဲသွားပြီဆိုလို့ရှိရင်ဘယ်လိုပြောလဲဆိုတော့ wet ဟုတ်ပါပြီကဲနောက်ထပ်တစ်လုံးကတော့မိုးရသည်ဆိုလို့ရှိရင်ပေါ့နော်ဘယ်တော့ဆူထိုင်းဖြစ်နေတဲ့အဝတ်စားရဲဆိုလဲဆူထိုင်းဖြစ်နေတယ်အဲ့ဒါကိုဘယ်လိုပြောလဲဆိုလို့ရှိရင်တော့ damp နောက်ထပ်တစ်ခုကတော့မိုးရွာတဲ့အခါမိုးစက်လေးတွေကို raindrop နောက်တစ်ခုကတော့မိုးရင်းဆိုလို့ရှိရင်အမြဲနေမတာဘူးပေါ့နော်တိမ်တွေကဖုံးပြီးအုံမှန်လေးဖြစ်နေတတ်တယ်အဲ့လိုမျိုးခါကြရင်ဘယ်လိုပြောလဲဆိုတော့ overcast နောက်တစ်ခုကတော့မိုးရွာပြီးသွားတဲ့အခါကြလို့ရှိရင်မြေကြီးကနေပြီးတော့အနံ့တင်းတင်းလေးတစ်ခုရတတ်တယ်ပေါ့နော်အဲ့လိုမိုးရွာပြီးရဲ့နောက်မှာရတဲ့အနံ့ကိုတော့ petrichor ဟုတ်ပါပြီနောက်ထပ်တစ်လုံးကတော့မိုးရင်းဆိုလို့ရှိရင်ပေါ့နော်အမြဲရေနဲ့ပြည့်ပြီးတော့ချောတတ်တယ်ပေါ့နော်အဲ့လိုချောတာဆိုဘယ်လိုခေါ်လဲဆိုလို့ရှိရင် slippery နောက်တစ်ခုမိုးရင်းကြလို့ရှိရင်မိုးရေကအရန်များတဲ့ခါကြလို့ရှိရင်တချို့ဘောလုံးကွင်းနေပါတယ်ဆိုလို့ရှိရင်ရေပြည့်နေတာတို့ရေဝင်နေတာတို့အဲ့လိုမျိုးဖြစ်တတ်တယ်အဲ့ဒါကိုကြတော့ waterlogged နောက်တစ်ခုကကြတော့ဒီမိုးရင်းမှာပေါ့နော်ခုနအပေါ်မှာဆိုလို့ရှိရင်မိုးရေအိုင်လေးဘွက်အိုင်လေးတွေကို paddle လို့ခေါ်ရဲဆိုတော့ဒီဘွက်တွေထူတာပေါ့နော်ရှော့နေပေနေရဆိုလို့ရှိရင်ဘယ်လိုသုံးမလဲဆိုရင်တော့ muddy နောက်ဆုံးတစ်လုံးကတော့မိုးရင်းမှာအမြဲတမ်းဖြစ်နေကြဒီရေကြီးရဲ့ပြဿနာပေါ့နော်ရေကြီးရဲ့ရေရှမ်းနေဆိုလို့ရှိရင်ဘယ်လိုပြောရလဲဆိုရင် flat အခုမိုးရင်းနဲ့သက်ဆိုင်တဲ့ vocab လေးတွေလည်းလေ့လာပြီးပြီဆိုတော့အဲ့ရထဲမှာပြန်ကွေးလိုက်အောင်နော်နောက်ထပ်စိတ်ဝင်စားစရာကောင်းတဲ့ English lesson လေးတွေလေ့လာခြင်းနဲ့ဆိုရင်တော့အဆိုင်က Facebook page လေးကို like and follow လုပ်ထားလို့ရတဲ့အပြင် YouTube channel လေးမှာလည်းဝင်ရောက်လေ့လာသွားလို့ရပါတယ်ဒါဆိုနောက်ထပ် video လေးတွေမှာပြန်ဆောင်ကြမယ်နော်